လင်းတို့တွေဘလောက်ပဲဝါသနာပါပါအေးရက်ကွက်ကလုတ်တဲ့ပွဲဘာပွဲပဲဖြစ်ဖြစ်မင်းတို့ပါခြင်းပါလို့ရတယ်ကချင်းကလို့ရတယ်အေးဟောရငါသမီးပွားတော့ပါလို့လည်းမရအောင်ကလို့လည်းမရအောင်နားလေလားနောက်တစ်ခါဆိုတာမရှိစေရအောင်ငါကြားလည်းမကြားချင်ဘူးမင်းတို့ငါ့စကားကိုနားမထောင်ပဲသွားမယ်ဆိုလို့ရှိရင်သမီးပွားအိမ်မောခေါင်းနဲ့ဆင်းရမယ်လို့မင်းတို့တွေလည်းအသမီးနဲ့လာမပတ်တန်ဒါပဲဒေါ်လေးမရလဲအဲ့လိုကြီးမလုပ်ပါနဲ့သမီးရောဖိတ်ဆဲမိဖို့ညှစ်ထက်မတွန်းနဲ့နော်အတော်လုပ်တဲ့သူကဒါဆိုလို့ရှိရင်ညီကဒါကိုဖြစ်အောင်စူးစားဟာညီတို့မမမနဲ့ရောက်ငါရှာဖွေကျွေးမွေးလာဘလောက်ပင်မန်းလဲဆိုတော့ညီမသိဘူးလားဟာအတော်လုပ်တဲ့လူကဆက်ချုပ်ပြီးชาวีจุ้ยมวยล่ะทําไมโอ้ซาบินี่อะติเตียลีเนเนบาบาย่าบาโออะติเล่แลวินมาโอดอลีเมียแลตะมี้รอเลตะมี้อ่ะเต็ซันมีมูนี่บาเปียวแมซวางาติเลตะมี้อ่ะเลอนุปัญญาวาทนาปาลุบาดอลีเมียบาญาญีเปียวมุล่ะงาบาบาญาญาเลลาเปียวมุนี่เนมีปูนี่เนอนุปัญญาซัวดีบัวมาตะดงมาปัดตะลุเมียအဲ့တော့ဟောဒီနားရဲရောဟောဒီနှလုံးသားရဲရပါညီဆွဆွမြမြမှတ်ထားစမ်းအေးအထာယူညီလှုပ်ချင်တယ်ဆိုလို့ရှင်ငါသေးမှလှုပ်ငါသေးသွားလို့ရှင်ညီအဲ့လှုပ်ချင်လို့ချင်တော့ခုဒီတော့ညီလှုပ်လို့မရဘူးညီဆက်ချုပ်တယ်ငါလူညီဆက်ချုပ်စားဒေါ်လေးမရလဲအဲ့လှုပ်ကြီးဆိုမတရားဘူးလေလူချင်းဖြစ်ပြီးတော့ပြောလေကဲလေပါလေမိဖို့ရဲ့ဟာလေนี่ไอ้อากาศตั้วตะเยตะจีซะนี่หว่าบาลุมะซะนี่ติซิอ่ะฮึวิเวลีอ่ะจี้ล่ะเนี่ยกั่นนี่พี่แท้นี่หนูแหละပြောอ่ะเอ้มีโบ้เนาะหล่กกั่ดเตอมีอากาศไต้ผู้ลาขอมั้ยลูกนี่หนูไม่ซึ้งซ้าเนี่ยงาบะตุ่ญินน่ะมาสิ่งๆแจ๊ะๆถอดมาหมดเปล่าเสียชื่อล่ะงาပြောมาก็รอเลยบาลุเนี่ยตองอะไรเปล่าเนี่ยเนี่ยดูลาเบลถ่ายให้แกตอเล่เมียบาผิดฉินเนี่ยแหละยักกว่าตะซองไหนปวยมาปวยสีอองโลโซပြီးတော့လူကြီးရဲ့စီစဉ်တာတော့တမီးတော့ရင်းကားကမှမလို့အကတော့တိုက်တာလေအကြီးမအပြစ်ကြီးဖြစ်ရောလားဒေါ်လေးရဲ့အဲ့ဒါကိုလူရှင်းမချောင်သူရှင်းမချောင်လိုက်ရိုက်ညာဒေါ်လေးမရှက်ပြီပဲတမီးတိတ်ဆက်တယ်တိလားဟဲ့မိကိုမိဘစကားပြောလိုက်တာမိဆက်အောင်နေဆိုပြီးတော့အောက်ချီလွတ်နေရဟမ်နေဘုံဝင်မြင့်မယ်လို့မစင်စားနဲ့နော်မင်းကလေးဆိုတာအချက်အပြုတ်အချုပ်လို့တက်မှရတာဒီဒီနေ့ကစပြီဆက်ချုပ်တင်ရမယ်အပြင်ထွက်ဖို့မစင်စားနဲ့ပြန်ထွက်ငါနဲ့တွေ့မယ်ဒေါ်လေးရဲ့အတွေးခေါ်ရရလေအရင်ကနောက်ကျနေပြီတိလားအခုခေတ်က AI kit ဆိုတော့ဒေါ်လေးတိလားမြန်မာနေ AI kit ကြီးပဲဖြစ် BI kit ကြီးပဲဖြစ်ငါတိလည်းမသိနော်ငါကဒါဆိုလို့ရှင်နေဒါဖြစ်အောင်စူးစမ်းလိုက်ဒီနေ့ကစပြီအပြင်မထွက်အောင်နော်ထွက်ငါနဲ့တွေ့မှာနော်